အိုးဘို့ထောင်မှာဖမ်းဆီးခံထားရတဲ့မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မျက်မှောင်ကျမ်းမာရေးအတော်မကောင်းတဲ့အတွက်စိတ်ပူကြောင်းဩဂတ်စ်လ၂ရက်နေ့မှာထောင်ကပြန်လွတ်လာတဲ့မြောက်ရီမင်းကြီးဆရာတော်ကမင့်ကြားလိုက်ပါတယ်။သူထောင်ကပြန်မလွတ်ခင်ရက်ပိုင်းအလိုဇူလိုင်လကုန်ပိုင်းမှာဒေါက်တာဇော်မျက်မှောင်ဟာကျမ်းမာရေးမကောင်းတဲ့အတွက်ထောင်ဆင်းုံတင်ထားရတယ်လို့ဆရာတော်ကမြန်မာနိုင်ငံကိုခုလိုမိန့်ပါတယ်။ကျမ်းမာရေးကတော့ဖွင့်တော်တော်ကမကောင်းထင်တာပဲစိုးရိမ်နေစိတ်ကူနေဆိုပြီးတော့စိုးရိမ်နေဆိုတာတွေးရတယ်ဆိုတာကျတော့အသိနေတာပေါ့ဗျာအသိနေတာဆိုတာဟိုတယောက်နဲ့တယောက်တွေးလို့ရှိရင်အဲ့လိုမျိုးမေးမိနေကြတာဆိုတော့လေအဲ့လိုလေကိုယ်တိုင်ကြည့်တဲ့သူတွေရဲ့အဲ့လိုကောက်ချက်တွေကိုကုန်ကြနေရတာလေအခုဆိုရင်ဘုန်းကြီးထွက်တော့သူဟိုမှာဆေးုံတင်ထားရတယ်ဆိုဖြစ်နေအဲ့ထောင်ဝင်းဆေးုံပေါ့သူအပြင်ကုသခွင့်နေတောင်းဝင်မယ်လို့မပေးဘူးနဲ့သူရဲ့ကြည့်ရတာမြောက်ရီမင်းကြီးဆရာတော်မိန့်တယ်လို့ပဲဒေါက်တာဇော်မျက်မှောင်ရဲ့ကျန်းမာရေးအခြေအနေကိုသူ့ရဲ့မိသားစုကလည်းအလားတူသိထားကြောင်းဒေါက်တာဇော်မျက်မှောင်မိသားစုနဲ့နှိဇက်သူတူကပြောပါရယ်အသက်80အရွယ်ဒေါက်တာဇော်မျက်မှောင်ဟာဆရာနာမသိငင်ကလေးကသွေးကင်ဆာကြောင့်ပုံမှန်ဆေးကုသမှုခံယူနေရသူဖြစ်ပါရယ်အာနာသိမ့်လိုက်တဲ့ဖေဖော်ဝါရီလ1ရက်နေ့မှာတော့စစ်တပ်ကဒေါက်တာဇော်မျက်မှောင်ကိုဖမ်းဆီးပြီးဥပိုလ်ထောင်အတွင်းတည်ထန့်တနေရာမှာထိန်းသိမ်းထားတာပါအဘိုးထောင်မှာပဲအလားတူဖမ်းဆီးခံထားရတဲ့မန္တလေးတိုင်းအစိုးရအဖွဲ့ကမြို့တော်ဝန်ဒေါက်တာရဲလွင်နဲ့တိုင်းလျက်စစ်ဝန်ကြီးဦးစာနေအောင်တို့လည်းကျမ်းမာရေးမကောင်းကြောင်းမြောက်ရီမင်းကြီးဆရာတော်ကအခုလိုဆက်လက်မိန့်ကြားပါဗျာ။ဦးစာနေအောင်တို့လည်းကျမ်းမာရေးမကောင်းဘူးသူတို့လည်းအဲ့တိုင်းဖြစ်နေကြတာလေ။နောက်ပြီးတော့ဟိုဟာတို့လည်းအဲဒီဒေါက်တာရဲလွင်ဒီမြို့တော်ဝန်တို့ကတော့လည်းသိကောင်းလာတယ်မဟုတ်ဘူးထင်တယ်။အဲ့လိုကြီးဖြစ်နေကြတာ။နောက်ကတော့ဘယ်လိုပြောမလဲဆိုတော့ခွန်ကြီးတို့လိုတက်တောင့်တက်တာအစဉ်တပြည့်မျိုးနေခွင့်ရတာမဟုတ်ဘူး။အဲသူတို့ကြတော့ချုပ်ချယ်မှုကြီးများတယ်သူခွန်ကြီးတို့သိတာပဲ။ချုပ်ချယ်မှုကြီးများတော့ကျမ်းမာရေးနဲ့အဲကျမ်းမာရေးနဲ့လိုအပ်တဲ့အခြေအနေတွေကိုလုံးဝတော်တော်မရှိတယ်လို့ဖြစ်နေတယ်။မရှိဘူးလို့ဆိုတော့မကောင်းဘူးပေါ့ဗျာ။ဒါအဲဆိုးဘက်ရောက်တော့မှလို့ဖြစ်နေတာပေါ့အဲ့လိုဖြစ်နေတာ။ဒေါက်တာဇော်မျက်မှောင်အပါအဝင်တိုင်းအစိုးရဝန်ကြီးတွေဖြစ်တဲ့ဒေါက်တာစိုးတန်းဦးမျိုးသစ်နဲ့မန္တလေးတိုင်း NLD ပါတီခေါင်းဆောင်တချို့လည်းဥပုထောင်မှာပဲဖမ်းဆီးခံထားရတာပါပုံမှန်905ကကြီးနဲ့ဖမ်းဆီးခံထားရတဲ့အသက်80ကျော်အရွယ်မန္တလေးတိုင်း NLD ပါတီဒုတိယဥက္ကဋ္ဌဒေါ်ဝင်းမြမြရဲ့ကျမ်းမာရေးအခြေအနေနဲ့ပတ်သက်လို့တော့သူ့ရဲ့ရှင်းနေပြောပြတာကရောဂါကတော့ကျမ်းမာရေးမကောင်းတာပါညာတော့အဲ့လိုဖြစ်တဲ့အတန်းတော့မရှားဘူးခွေကားတော့ဟုတ်တယ်ဆရာတော်ကနည်းနည်းဝင်းလျှောလာရပါလေအဲ့လိုတီကိုဖြစ်လိုက်တာလေဆရာအဲ့လိုလေးဖြစ်လိုက်လို့နည်းနည်းလေးကျမ်းမာရေးဟိုဟာဖြစ်သွားတာပေါ့ဒီတော်ကတော့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားအမတို့ဟာတရေမှာတော့မကြောက်ဘူးရှင်ကြီးနဲ့ဝေးကတော့တလာနေနေရှိသွားပြီပေါ့လေဟာတော်အနေထားကျမ်းမာရေးကောင်းတယ်ပုံမှန်ပေါ့တော့သူ့အတူပုံမှန်အရင်ပုံမှန်လေးတိုင်းတော့တော်တော်ရှိတယ်ပေါ့လေနည်းနည်းလေးသူကဟိုခြေတော့ထိထားလေသူတို့ဘာလို့ဆိုတော့လည်းနည်းပြင်းပြင်းပေါ်ကျတော့နေရတာတိတ်အစိမကြည်တာပေါ့လေနော်အဲ့ကလေးပါလေးနဲ့ဆိုတော့သူအစင်ဒီမှာပေါ့အဲ့လိုလေးတွေတော့ဟိုရှိတာပေါ့ခက်ခဲရတော့ရှိတာပေါ့ဒါမှကျန်းမာရေးနေနေရတော့ကောင်းပါလေဒေါက်တာဇော်မျက်မှောင်ကိုရောအာနာသိန်းစစ်ကောင်စီကအာဂရိလိုက်စားမှုအပြင်ရာသက်သက်ကြီးပုံမှ905ခခွေတဘာဝဘေးရနေဆိုင်ရာဥပဒေပုံမှ25ရုံးနဲ့တရားစွဲဆိုထားတာဖြစ်ပါတယ်ခင်ဗျာ